မှာပဲတန်ဃာတော်တွေကိုနေဆွန့်ကတ်တယ်တင်ငန်းလူတယ်နောက်ပြီးတော့အလူငွေလူတယ်နောက်ပြီးတော့ဒီဧည့်သည်တွေကိုကြတော့နေလေစားနဲ့ဧည့်ခံတယ်ပေါ့ဟုတ်ကဲ့ရှင့်ဟုတ်လုံးရဲ့ Thomas Price နဲ့ရဲသွားရဲ့ Oh no no